သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်နတော်လပြည့်နှစ်2014ခုနှစ်ဒီဇင်ဘာလ6ရက်မန္တလေးတိုင်းဒေသကြီးချမ်းရီသာစံမြို့နယ်32လမ်းပရိသဓမ္မယုံဓမ္မမန္တအတွင်း42ကြိမ်မြောက်ဆင်းကျင်းပပြုလုပ်အပ်သည့်ပရိသဓမ္မယုံဗုဒ္ဓပူဇနီယပွဲတော်နှင့်ကုသလဓမ္မဘုံစွမ်းလောင်းအသင်3နှစ်ပြည့်အထိမ်းအမှတ်ဓမ္မပူဇာသဘင်ပွဲ၌မန္တလေးမြို့ကိုအောင်မင်းမဝင်းဝင်းမော် Orange ဖုန်းနဲ့အပူပစ္စည်းရောင်းဝယ်ရေးဆိုင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောယောသားဖြောင့်မတ်ခြင်းသည်လူတို့၏ဂုဏ်ဤအကြောင်းတရားဒေသနာတော်ဒီနေ့ညတပတ်တပင်ခန္ဓာကိုရှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလားတောင်းတဂုံမောင်ခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရည်အတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ញင်းကြီးဟုကျက်တိထဝဲငါးဘက်အစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုန်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းပြလုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံမောင်ခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းယောတာဖြောင့်မတ်မှုသည်လူတို့၏အရေးချင်းဘုရားမြတ်စွာရဲ့အဆုံးအမဒေသနာတော်တွေထဲမှာအစွမ်းကုန်ယောတာမှုရှိဖို့အတွက်ဆုံးမသွန်သင်တာဖြစ်တယ်လောကမှာယောတာပွင့်လင်းမှုဟာလူတွေရဲ့ဂုဏ်သိက္ခာတစ်မျိုးဖြစ်တယ်ယောတာဖြောင့်မတ်မှုမရှိဘူးဆိုရင်လူလောကကြီးကဒီလူအဖြစ်မယောတာဘူးဆိုပြီးကဲ့ရဲ့ရှုတ်ချလေးရှိကြယောတာချင်းဖြောင့်မတ်ခြင်းတည်ကြည်ခြင်းဆိုတာဟာလူတွေရဲ့အရေးချင်းလူရဲ့ခုံကြီးတစ်မျိုးပဲဒါကြောင့်မို့ဘုန်းကြီးတို့တွေလူရဲ့ခုံကြီးလူရဲ့အရေးချင်းတွေပြည့်ဝဖို့အတွက်ယောတာပြောင်းမမှုရှိအောင်ကြိုးစားအားထုတ်ကြအောင်ဖြစ်တယ်ပရိတရားတော်ထဲမှာပါဝင်ဖြစ်တဲ့မေတ္တာတုံးမှာမြတ်စွာဘုရားယောတာမှုအရေးကြီးလို့တကောဥစုစသူဟုစုစလို့
Usu sura Yoda Chamamu Tuhusu sa Alongo Yoda Chamamu sura Yoda Chamachin Alongo Yoda Chamachin no sura Koyi Chin Naku Luri Ye Palo Tassim Biro Hoja Tala Pit Logama Yumada Lode Buguriga Lumiano That's why we are so much like that Buguri Swango Yoda Chama Posula Medama Yechi Yoda Chama Muha Luri Dura Lugandi Yichin the Coop Shippy Mayumada Jumu Sonya Muha Dura Lugamo Duroye Low Sound Lisi a Muji and Yoda Shippy Ajamo Yoda Chama Mushi or Joda Luri now Banki Kalama Luri ha Yoda Chamamu de Ane Naja Mayumada Loa Matamewa so that any time you Yalabi Yoda Chamani met Mengame Ponzamio Domyamia Piola Jajeha Loga Ludari Sesopwe Kayewe a Dui and Yamiana Pit the Gayaro Aswango Yoda Chamapuha Yichiba Mayumda Luchin do ye Konde Kario, Jas Sensi, shit. I don't know Jas Senla the Dreja. Luria Pure solution. Send that yen that Tinja Pocha Bede. Here let it do that. Kandaraga Sule. Send that them yen that they say a year. Pure Saga Chimesu Tokika Sabiro, Luria Kondeka, you yen Jessibi Ladi Yoda Chamamuri, Ane Ladi Deja Yasavia Shautare as a Gadakua Luria Kuchin the Apjapana Muha Lungere Nippon Naton Choya Jovera Chipola Sura Londida Teresa Nego Tatin beat it. Teresa the Nanyang Pumbi, Teresa Nego Tatin beat it, Siagia. Teresa Nene Lurene Padilla come. Do I shin linen? Palupiobu the Ledosin. Goshen in ye dam bandi, Jadida Manota. Simbiare Luri Sura. Couch it lay away the sing alone she jade. Do your as a gata. Eddie Keka, no get in the bound the town choya, Yogeda. Do that, couch it, show it, sing alone she jade. O dan again ye damn bandy, ye did them, but all. Tago Nigaro, Teresa Nigaro, Evdama, Paul Win, Chomade, Shuda Jade. To have here with Shafure. Here with Shafure. To yet dredge on the coup of Jora. Shiviane Teresa Nia Yota Chamba Muha. So I do Senegal yet a Mujin Evolushide. Yenagon yet a Mujin Evolushide Sula. The man Kaila Adwapian City Lelution, Alum Bore. Teresa Nia show what I'm you. Say that she and loaded she and few moved. Ajamolo, the Mikey Gamia, a Donapian, two Teresa Nia, mountain Gila Mesui. Through ye, Choyen Jetty, Bari Timbia, me Bari Luate Sura, Chechin Couche Chalo, Yanane. Luri Jaro Adelum Hogude. The Vido Ema Lolo needed duty. Sitega Tara Demu, no got Yoro Demu, Goody lay on Lonida Demu. Sitega Demu, a Bio so Bew movie got Demu. Sitega Nalona Dega Chiponi Hardy will show it Tabi. Abjin Mama, Hanson Banson, Pioso Loca Mudia. Lurima, she need out to do to that them be needed, send him anyhow.
ကြာခင်မဲ့သူတို့ရဲ့ဇယိုက်တွေဟာပေါ်လွင်လာတော့လေသူ့အိမ်မှာအလုံးလုံးနေကြတဲ့ပုဂ္ဂိုလ်တွေနှစ်ပေါင်းကြာမြင့်စွာအလုံးလုံးတော့လေသူတို့ရဲ့ရှုပ်ဝဲထိမ့်ချုပ်တဲ့နှလုံးသားတွေအထိအောင်သိဖို့ရအလွန်ခက်ခဲပါတယ်စိတ်ထဲကကြံစီတာတစ်မျိုးပြောဆိုလုပ်ကိုင်တာတစ်မျိုးမတူညီကြဘူးရိုးသားဖြောင့်မတ်မှုမရှိကြဘူးကောက်ကျစ်ဆင်းလဲမှုတွေနဲ့ရှိကြတယ်အဲ့ဒါလို့မြတ်စွာဘုရားကိုလျှောက်တယ်သူကမြတ်စွာဘုရားကလည်းဟုတ်တယ်လောကမှာရှိတဲ့လူသားတွေဟာရှုပ်ဝက်တဲ့နှလုံးသားရှိပြီးစိတ်ထဲရှိတာပြောတာမဟုတ်ဘူးစိတ်ထဲရှိတာလုပ်တာမဟုတ်ဘူးစိတ်ထဲကတစ်မျိုးထားပြီးအပြင်ထုတ်ပြတာကတစ်မျိုးရှုပ်ဝက်တဲ့နှလုံးသားဖြစ်ပြီးကောက်ကျစ်ဆင်းလဲမှုတွေများကြတယ်ဒီစကားဟာမှန်တယ်လို့ဆိုတော့ကန္တရကဆိုတဲ့ဆရာကြီးကမြတ်စွာဘုရားကိုချီးကျူးတယ်တပည့်တော်ကဆင်းနေမြင်းတွေကိုအတတ်သင်ပေးရတာအခက်ခဲမရှိပါဘူးတဲ့သူတို့ရဲ့အမှုအကျင့်ဇယိုက်ဝါဒနာတွေဟာတမိုင်ခရီးလောက်စီးကြည့်လိုက်တာနဲ့မကြခင်ပဲသူတို့ရဲ့အကျင့်တွေပေါ်လာတာအရှင်ဘုရားကအနုတ္တရောပုရိသဓမ္မတာရတိလောကသားတွေအကျိုးရှိရာရှိကြောင်းဆုံးမဩဝါဒပေးတဲ့နေရာမှာအရှင်ဘုရားဟာထူးချွန်သူအဖြစ်လူသိများပါတယ်ခုလိုရှုပ်ဝက်တဲ့နှလုံးသားရှိတဲ့ယောသားဖြောင့်မတ်မှုကင်းတဲ့လူတွေကိုရှင်ဘုရားဆုံးမဩဝါဒပေးပြီးယောသားဖြောင့်မတ်အောင်လုပ်နိုင်တာအလွန်အံ့ဩဖွယ်ကောင်းပါတယ်တိရစ္ဆာန်တစ်ကောင်သင်ရတာကလွယ်တယ်လူတစ်ယောက်ကိုယောသားဖြောင့်မတ်သွားအောင်စိတ်ထဲပွင့်လင်းတဲ့နှလုံးသားရှိအောင်လုပ်ပေးဖို့ဆိုတာအလွန်ခဲရင်ပါတယ်အရှင်ဘုရားလိုအနုတ္တရောပုရိသဓမ္မတာရတိလောကသားတွေအတွက်အကျိုးဖြစ်အောင်ဟောပြောပြတာဆုံးမတာဟာဖြင့်အလွန်အံ့ဩဖွယ်ကောင်းပါတယ်လို့ဒီလိုလျှောက်ထားတာဖြစ်တယ်အဲ့ဒီလျှောက်ထားချက်ဟာလောကလူသားတွေရဲ့ဂုဏ်သိက္ခာမြည်မြတ်ထိုခေတ်ကစပြီးယိုယွင်းလာတယ်ဆိုတာထင်ရှားတယ်ပေါ့ဒီကနေ့ခေတ်မှာလဲယောသားဖြောင့်မတ်တဲ့လူဥယျာဉ်နဲ့မယောသားတဲ့ကောက်ကျစ်တဲ့ပုဂ္ဂိုလ်တွေရဲ့အရေးအတွက်ကွာခြားလာပြီပေါ့ကွာခြားလာတဲ့အတွက်ကြောင့်လူတွေဟာအလုပ်တစ်ခုလုပ်ပြီးဆိုလို့ရှိရင်စာချုပ်စာတမ်းတွေနဲ့လက်မှတ်တွေထိုးပြီးလုပ်ကင်ကြရတာတောင်မှပဲကောက်ကျစ်ဆင်းလဲမှုတွေကြောင့်အခက်ခဲတွေနဲ့ကြုံရကြအခက်ခဲတွေနဲ့ကြုံရယောသားဖြောင့်မတ်မှုဆိုလို့ရှိရင်နှုတ်ကတိနဲ့ပဲအလုံးဟာပြီးပြည့်တယ်ရှေးခေတ်တုန်းကယောသားတဲ့ခေတ်ကာလမှာဆိုလို့ရှိရင်တော့စာချုပ်စာတမ်းတွေတောင်မလို့နှုတ်ကတိနဲ့ပဲအလုံးဟာယုံကြည်ကြတာပြောဆိုကြတယ်လုပ်ကင်ကြတယ်ဆောင်ရွက်လို့ရတယ်ဒီကနေ့ခေတ်မှာတော့နှုတ်ကတိဆိုတာမပြောနဲ့စာချုပ်စာတမ်းအခိုင်အမာလုပ်ထားတာတောင်မှပဲလူတွေရဲ့မယောသားမှုကြောင့်ပြဿနာတွေဟာတက်နေတယ်ဆိုတာအလွန်ထင်ရှားတယ်ဒါကြောင့်မို့ယောသားဖြောင့်မတ်မှုကလူတွေရဲ့အရည်ချင်းအဲ့ဒီအရည်ချင်းတွေကြဆင်းမသွားအောင်ဗုဒ္ဓရဲ့တပည့်တာဝကဖြစ်တဲ့မျိုးကောင်းသားမျိုးကောင်းသမီးတွေအားလုံးဟာတို့တွေစွမ်းကုန်ယောသားမှုရှိအောင်ကြိုးစားအားထုတ်ကြမယ်ဆိုတဲ့စိတ်ဓာတ်အမတန်မှတန်ဖိုးရှိတယ်လို့ပြောအောင်ဖြစ်တယ်အဲ့ဒါလိုယောသားဖြောင့်မတ်အောင်မယောသားခြင်းရဲ့အကြောင်းဖြစ်တဲ့စိတ်သဘောထားတွေကိုဖယ်ရှားပစ်ဖို့လိုအပ်တယ်ယောသားဖြောင့်မတ်မှုဆိုတာနေရာတကာမှာလိုအပ်တယ်မယောမသားလုံးမှုဆိုတာလည်းနေရာတကာမှာဖြစ်တတ်တယ်စီးပွားရှာတဲ့အခါမှာမယောမသားလှုပ်ထားတော့လူမှုရေးကိစ္စမှာမယောမသားလှုပ်ထားတော့မယောမသားလုံးမှုတွေဟာအထူးသဖြင့်စီးပွားရေးကိစ္စတွေမှာပိုပြီးတော့များလာပိုပြီးတော့များလာသည့်အတွက်ကြောင့်မိမိတို့ရဲ့လူတွေစားဖို့စားကုန်တော့ကုန်ထုတ်လို့တဲ့အခါမှာမယောသားမှုတွေကြောင့်ဘာတွေဖြစ်ပေါ်လာကြလဲလို့ဆိုယောသားမှုမရှိသည့်အတွက်ကြောင့်စားတော့တဲ့ကုန်တွေကို
Satonya Pugurima Yoga Virana Kinshimu Miyaja Vene Malua Vene Yoga Viranari Pipualo Siedoka Jonyaya di Tiamshi The Loa de Meki Jagayade Sagataku Jagayade Sagataku Sabuine the Muire Pugu Diaba Hindi Hinye Sabu Bido Siri Pianta Siri Pian Bido Nya Sipian Manet Zepo Zepo de Kama သူရဲ့ဆွေမျိုးသားချင်းကိုတော့ပုံပွင့်လင်းလင်းပြောတယ်ညာဆေးတွေဖြန်းတာမစားနဲ့ကျန်တဲ့လူတွေတော့ဘာဖြစ်ဖြစ်ဆိုပြီးဈေးပို့တာမျိုးတွေအဲ့ဒါမျိုးလုပ်နေတယ်ဆိုတာအလွန်ထင်ရှားနော်မလုပ်တဲ့မလုပ်ထိုက်တာတွေကိုလုပ်တယ်လို့ဒီလိုပြောသူဆွေမျိုးသားချင်းတွေကြတော့တူတူပြောတယ်ဒါတွေမလုပ်နဲ့မဝယ်စားနဲ့ဆေးတွေဖြန်းထားကျန်တဲ့ပုဂ္ဂိုလ်တွေတော့ဘာဖြစ်ဖြစ်ဆိုတဲ့သဘောမျိုးနဲ့ဈေးကိုတင်လွတ်လိုက်တခါတော့ကခရညင်သီးတွေအခုလိုပဲဈေးခရညင်သီးအစိမ့်တွေခုပြီးတော့ရန်ကုန်ပို့ရန်ကုန်မြို့ပြင်နားမှာခရညင်သီးကာကြီးညရနာထားပြီးတော့ညမှာဈေးတွေဖြန်းထားမနေ့စောစောကုံစိမ့်တန်းမှာချအမတ်တမဲ့နဲ့စားသုံးသူပုဂ္ဂိုလ်တွေကအဲ့ဒီခရမ်းညင်လေးကိုအစိမ့်တုပ်ပြီးတော့စားကြတဲ့အခါမှာဖုပွိုင်စင်းဖြစ်ပြီးတော့ဒုက္ခရောက်သွားကြတာလေဟာလူတွေမမေ့ကြသေးပါဘူးလွန်ခဲ့တဲ့၄-၅နှစ်ကဒီသတင်းတွေဟာအားလုံးသိတဲ့သတင်းတစ်ခုပါအဲ့ဒါမျိုးလိုပဲနေ့စဉ်နဲ့အမျှမိမိတို့ထုတ်လုပ်တဲ့စားကုန်တောက်ကုန်ပစ္စည်းတွေထဲမှာမယုံမသားမိမိတို့ကိုယ်တိုင်တော့စားသုံးခြင်းမရှိဘဲနဲ့စားသုံးတဲ့ပြည်သူတွေဘာဖြစ်ဖြစ်ဆိုတဲ့စိတ်စေတနာမျိုးတွေနဲ့ရောင်းရရင်ပြည်စရန်ဆိုတဲ့ပုံစံမျိုးတွေနဲ့လှုပ်တာလည်းပဲစီးပွားရေးနဲ့ပတ်သက်တဲ့မယိုးသားမှုလို့ဒီလိုပြောရမှာဖြစ်တယ်။မြတ်စွာဘုရားသခင်ကိုရောမြတ်ကဟောထားတဲ့စီးပွားဥစ္စာတစ်ခုတည်းတင်ရဖို့တဖို့တင်မကြည့်သင့်ဘူးတဲ့လောကမှာဧကစက္ခုဆိုတဲ့အမြင်တစ်မြင်အမြင်တစ်ဖက်မြင်ရှိတဲ့ပုဂ္ဂိုလ်ဟာဘာလို့တတ်တုံးဆိုရင်စီးပွားရှာတဲ့အခါမှာထေနကုတကံမေနမုတဝါဒေနစုပယကုသလောဟောတိသင်္ဃာတုံကာမဘောဂိသမာနောတို့မြတ်စွာဘုရားကထောက်ပြထားတာရှိတယ်ထေရခိုးဝက်ပြီးတော့စီးပွားရှာတဲ့ကုတကမ္မကောက်ကျစ်တဲ့နည်းတွေအသုံးချပြီးတော့စီးပွားရှာတယ်မုတဝါဒလိန်ညာပြီးတော့စီးပွားရှာတယ်အဲ့ဒီလိုနည်းတွေနဲ့စီးပွားရေးတိုးတက်အောင်လုပ်ဖို့တော့လိန်မာကျွမ်းကျင်ကြတယ်တဲ့အဲ့ဒီလိုရလာတဲ့စီးပွားတွေကိုမြိန်မြိန်သုံးပြီးတော့တစ်ဖက်သားတွေဘာဖြစ်ဖြစ်ဆိုတဲ့စိတ်ထားနဲ့ကိုယ်စီးပွားဖြစ်ပြီးရောဆိုတဲ့လောက်ရက်တွေနဲ့အသက်မွေးနေကြမယ်ဆိုလို့ရှိရင်တော့စဉ်းစားတာကြည့်တော့ရိုးသားမှုမရှိသည့်အတွက်ကြောင့်မိမိရဲ့ရောင်းကုန်တွေကိုအကြောင်းပြုပြီးတော့စားသုံးကြတဲ့ပြည်သူတွေဒုက္ခရောက်တယ်ဆိုတာဟာမလိုလားအပ်တဲ့ဖြစ်မှုတွေဖြစ်တယ်ပေါ့ဒါကြောင့်မို့လောကမှာရိုးသားဖြောင့်မတ်မှုဆိုတာလူတွေရဲ့အရေးချင်းပဲဖြစ်တယ်အလုံးကိုရောင်းတဲ့ပစ္စည်းကိုကိုအာမခံနိုင်ရမယ်ကိုယ်တိုင်စားပြရဘုရင်တွေလက်ထက်တော်အခါကာလတုန်းကစားတော်ချက်တွေရှိတယ်စားတော်ချက်တွေဟာအစာအာဟာရတွေချက်ပြုတ်လာပြီးတော့ဘုရင်ကိုပွဲတော်တည်တော့မယ်ဆိုလို့ရှိရင်ဟင်းတိုင်းကိုဘုရင်ရှေ့မှာစားပြကြရတယ်အာမခံချက်ပေးတဲ့သဘောအလုံးစားပြကိုချက်တဲ့ဟင်းတွေကိုစားပြအစိတ်အတောက်မပါဘူးဆိုတာကိုတက်တည်ပြတဲ့အနေနဲ့ဘုရင်တွေရဲ့လုံခြုံရေးမှာအဲ့ဒီလိုလုံးလိလုံးထရှိကြအဲ့ဒီမှာ950ဇာတ်ထဲမှာတစ်ခါဆိုလို့ရှိရင်တော့ဘုရင်ကြီးကအစားတောင်းနဲ့ပတ်သက်ပြီးတော့မေတ္တာမတတိထားတယ်ပေါ့တတိထားတော့တစ်ခါတော့ကဘုရင်စားတော့စားမဲ့ထဲမဲ့အစိတ်ခတ်
ဘုရင်ကြီးကအနီးနားမှာလာတဲ့သူမွေးထားတဲ့ခွေးတစ်ကောင်တလုံးစာသမင်းခွေးကိုကျွေးလိုက်တဲ့အခါခွေးဟာအစိတ်သင့်ပြီးတော့ဆန့်ငယ်ဖြစ်လာတယ်အဲ့ဒီလိုဘုရင်နေမှာအန္တရာယ်ရှိသည့်အတွက်ကြောင့်စားတော်ခဲတွေကသူတို့ကိုယ်တိုင်စားပြအစိတ်အတောင့်ခင်းပြီဆိုမှဘုရင်တွေကစားလေးရှိကြတယ်ပေါ့လောကကြီးဟာမယုံမသားလုပ်ပြီဆိုလို့ရှိရင်ဖက်သားကိုဒုက္ခပေးစေအေးဒါကြောင့်မို့စီးပွားဥစ္စာရှာတယ်ဆိုတဲ့နေရာမှာတိုးတက်တယ်စီးပွားရဖို့ဆိုတာလေးတခုတည်းမကြည့်ပဲနဲ့မေတ္တာတရားလေးနဲ့စီးပွားရှာမယ်ဆိုလို့ရှိရင်လေဖြစ်ပါလေရောင်းချတဲ့ပစ္စည်းတွေကိုသုံးစွဲပြီးသုံးစွဲကြတဲ့ငါရဲ့ customer တွေပေါ့ဖောက်သည်တွေဟာကျမ်းမာချမ်းသာကြပါစေဆိုတဲ့မေတ္တာစိတ်နဲ့ရောင်းဝယ်မယ်ဆိုလို့ရှိရင်တော့ဖြူစင်တဲ့နှလုံးသားပိုင်ရှင်ရဲ့ရောင်းဝယ်မှုကုန်ပစ္စည်းတွေဟာအန္တရာယ်ကင်းပြီးတော့စားသုံးသူတွေလည်းအန္တရာယ်မဖြစ်မိမိကိုယ်တိုင်လည်းစီးပွားဥစ္စာတိုးတက်တယ်ဆိုတဲ့ဒီနီးမျိုးနဲ့သာစီးပွားရှာသင့်တယ်ပေါ့အဲ့ဒီနီးမျိုးမဟုတ်ဘဲနဲ့ကောက်ကျစ်ဆင်းလဲတဲ့နီးမျိုးတွေနဲ့မိမိကိုယ်တိုင်စားမပြရဲတဲ့အစာတွေနဲ့ပြည်သူလူထုစားသုံးသူညီသူကိုပဲဖြစ်စေထိခိုက်စေဆိုတဲ့စိတ်ဓာတ်မျိုးဟာမရှိသင့်တဲ့စိတ်ဓာတ်မျိုးပဲလူလောကကြီးထဲမှာအဲ့ဒီလိုစိတ်ဓာတ်မျိုးတွေရှိနေတယ်ဆိုလို့ရှိရင်အလွန်ဆိုးဝါးတဲ့လူတွေပေါ်မှာရောက်ရှိလာနိုင်တဲ့အကျိုးဆက်တွေကြောက်ခမန်းလိလိဖြစ်လာနိုင်စရာရှိဘသူသေးသေးငတိမာဆိုတဲ့စိတ်ဓာတ်မျိုးဟာအလွန်ဆိုးတဲ့စိတ်ဓာတ်မျိုးဖြစ်သည့်အတွက်ကြောင့်လူသားမျိုးရိုးတွေထဲမှာမရှိထိုက်တဲ့စိတ်ဓာတ်မျိုးပဲဖြစ်တယ်ပေါ့ဒါကြောင့်မို့ရိုးသားမှုဟာလူတွေရဲ့အရေးချင်းလူရဲ့ဂုဏ်သိက္ခာဖြစ်တယ်လူရဲ့ဂုဏ်သိက္ခာထဲမှာအဓိကကျတဲ့ရိုးသားဖြောင့်မတ်မှုကိုပွင့်လင်းမှုရိုးသားဖြောင့်မတ်မှုနဲ့ပဲအသက်မွေးဝမ်းကြောင်းကိုရှာတဲ့နေမယုံမသားလုံးသည့်အတွက်ကြောင့်တစ်ဖက်သားနိမ့်နှံဆုံးရှုံးမှုတွေဟာအများကြီးဖြစ်သွားနိုင်တယ်အဲ့ဒါလိုဖြစ်သွားခြင်းအဖြစ်နော်မိမိရဲ့မေတ္တာဘယ်သူပေါ်မှာဆူရောက်မှလည်းမဟုတ်ဘူးအများရဲ့မေတ္တာလည်းမိမိပေါ်မှာရောက်လာမှာမဟုတ်ဘူးအချင်းချင်းပြန်လာမေတ္တာပြည့်ပြီးတော့လောကကြီးတစ်ခုလုံးဟာပူလောင်ပြီးတော့ဒုက္ခရောက်နိုင်တဲ့အနေအထားမျိုးတွေရှိတယ်ပေါ့ဒါကြောင့်မို့မြည်သည့်ကုန်ပစ္စည်းကိုပဲရောင်းရိုးသားဖြောင့်မတ်မှုပွင့်လင်းမှုတွေနဲ့ပဲလောကီဆောင်ရွက်ကြမှာဟာမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒပဲဖြစ်တယ်ဘုရားကိုယုံကြည်လို့ကိုယ်ပဲစိတ်ကကြတဲ့ဥပဒကဥပဒိကမဆိုတဲ့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့မယုံမသားစီးပွားရှာမှုမျိုးကအစဘယ်ကိစ္စမှာပဲဖြစ်ဖြစ်မယုံမသားလုံးမှုမျိုးကိုမလုပ်ဘဲနဲ့ရိုးသားဖြောင့်မတ်မှုနဲ့သာပွင့်ပွင့်လင်းလင်းလုပ်သိကြတယ်ရှာထားတဲ့ပစ္စည်းဥစ္စာဟာဘလောက်မှတဏှာနဲ့ကြည့်လိုက်မယ်ဆိုရင်တဘဝရှာလိုက်တဲ့ပစ္စည်းဥစ္စာဟာနှစ်ဘဝစာမဖြစ်ပါဘူးတဘဝဟာတခဏသာမျှတာဖြစ်အလွန်တူတောင်းတဲ့ဘဝလေးအတွင်းမှာရရှိလာတဲ့ပစ္စည်းဥစ္စာတွေကမတရားသဖြင့်ရလာတဲ့ရိုးသားမှုကိုဖျက်ဆီးပြီးတော့ရရှိလာတဲ့ပစ္စည်းဥစ္စာတွေနဲ့ဘဝမှာရှင်သန်နေခြင်းဟာလည်းပဲတန်ဖိုးမရှိတဲ့ရှင်သန်နေခြင်းမျှတာဖြစ်တယ်ပေါ့ဒါကြောင့်မို့မိမိတို့ရဲ့ human dignity ခေါ်တဲ့လူရဲ့ဂုဏ်သိက္ခာထိမ့်သိမ်းဆောက်ရှောက်ပြီးစီးပွားရှာနိုင်ရမြတ်စွာဘုရားသခင်ကိုရောမြတ်ကလူဖြစ်လာလို့ရှင်နံပါတ်1စီးပွားရေးမျက်စိရှိရမယ်နံပါတ်2ကိုချင်းတရားနဲ့ပတ်သက်တဲ့ပညာမျက်စိရှိရမယ်အဲ့ဒီလိုစီးပွားရေးမျက်စိလည်းရှိရမယ်ကိုချင်းတရားနဲ့ပတ်သက်တဲ့အမြင်မျက်စိလည်းရှိမယ်လို့အခုလို့နှစ်ခုထိမ့်ညှိပြီးတော့စီးပွားရှာမှသာလေမှန်ကန်တဲ့စီးပွားရှာမှုလို့ဒီလိုဆိုရမှာဖြစ်တယ်လောကမှာဒီလူရဲ့ဂုဏ်သိက္ခာနဲ့လူရဲ့ကိုချင်းတရားဆိုတာဟာ
along a yipare, Tago, Tamu, Tabu, Luatem. Pisiosa Sodima, Kudushima, Osa can sound it, a then yan sound, so there's a guy, Lome Mangan. Pisiosa Sora, can go Davi solution. There ye don't. Sagare ye long tedelu. Can't out one in it, and it have your shit at him. Below Vesha Shalamiaria, Consombi, there ye don't look. Tilu Consom to one in a muriale. Can they acco me solution? Can go down a pocotia. Palolo, some day, Yara Siwa, Piasi, Dora Muri, Loga Jima, attention sheet up, shit the ball. Tajamo Siva Osa Sharane Padavi, Kojendia, Majasivuha, Imdama, Yechivare, Siva Osa Sura, Kamoma, Mudi Biro, Titan, Chimera, that shit. Yasaviaga, Hotare, Jeta, Ponya, Kayo, Hoti, Tava, Meta, Winner the deed. Lurima Siva Shalo, Chiva to Della Resora. A deka, Kuduka Livoma, Chip you Nijara. Dana Tamudani, Bogani, Duri Yatare, those on Pisios Areha. The Chainonga, Dana Gamu Boma. Dana Gamu Jump, Chipolare, Yarida Chede. Dana Sureboma, Chikambiro. Mimi Lola Wiriari, Dinyan in a Bonsa Ledeka, Siwa to Della, Chede. Dana go Chimakamene, Josamu Tatene, Siwa Osasura. Pillara, Mahobu, the Joe, Malaupe, Josa, Josarai, Yala Nene, and Netamu Mashivu. Tama Avi, Lurai, Siva Osa, Dodechenu, Josa Jabi Melu, Lurai, Omyela, Mahobu. Malaupe, Seku Janzi, Logama, Janzi Ranga, Pichima, Pit. Tajamu. Buddha Soma de Arodema, A Saint Ditan be Bawati, Saint Ditan be Winatati, Nahi Saint Maya Boga, 80 Yao, Puri Dada Walo, a dealing Piotara ship. A Saint Ditan be Bawati, go say Kutara Mobi Melu, Kandiaboma Budibi, Pichin Pilare, Saint Ditan be Winatati, say Kuchanzi Tara, Piasit and let Piasidore. Nahi Sainta Maya Boga. Luria, those on Pisiosa Suraha. Say Kuchen Yam Chipola, Mohoba, wound. A diga Kandaya Pare look to Lusula. A diga Kamoma, Mibu Bido. Kanyam Chipola, a Dinyani, Lola Wiriari, Chibu Bidoma. Luria Siwa Osa, Shana Swan. Shalalo Yada de. Siwa Osari, Timie Musula, Pipola Pite. Tajamo Kamagano, Jamala, Pogoriha, Yimiave, Lodi, Loja, Siwa Osa, Matude Pene, Tatalo, Senior to Kandeve, Lelo Lesa, Senior de Boama, Yati Nijare, Pogoriha, Kabama, Yajibe. Mimiro Kurai, Chana Jawala, Pogoriha, E. Dudri. Dana Gamu Logalu, Chana Jawamuri, Titan Yani, Agulu Yani de Boalema, Dana Gamu Suraledo Lodene, Dana Sudima, Alo, Kuni Dene Yama Kuni Biro, Sonya Picanina, Pitebo, Erelu, Kudu Gamuri, Lochimada, Loma. Mimi Sidi Osa, shall we let Longama? Jota Muri, Popo Biro, Kangan Lana Nelo, Dilo Sola. Todo Loga Ludeha, Kure Maho Delusi, Tamio, Shoji Lekanyam Shijahu, Todo Pilavi solution, no Mayoji Lobayahu, the Chopo Guriha, Muedarashi, Yasavia Letedo Kakalarunga. Pisiosare Lonchana Jawabiro. Saini Shiri Corone Tabio, they had the Cheta Kudukani, Kondadeka, Mapiles, Coron Punji like that. 2 years Shujauniha,
မိသွေးခဲတွေဖြစ်နေတာကိုတွေ့ရတယ်ကံကုန်သွားပြီဆိုလို့ရှိရင်ဘာမှလုပ်လို့မရအဲ့ဒါလို့ကံကုန်သွားလို့သူသိပြီးတော့စုဆောင်းထားတဲ့ရှာဝေစုဆောင်းထားတဲ့တန်မိုးရှိတဲ့ရွှေချောင်းတွေဟာမိသွေးခဲတွေဖြစ်သွားလို့ယူကျုံမရဘလောက်ဒုက္ခရောက်မယ်ဆိုတာစဉ်းစားကြည့်ပူပန်ဒုက္ခရောက်နေတဲ့အခါအသိပညာတတ်ပညာအမျှော်မြင်ရှိကြတဲ့မိတ်ဆွေတွေကဒီလိုဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တယောက်အမှန်သိတဲ့ပုဂ္ဂိုလ်တွေကအကြံဉာဏ်ပေးတယ်ဒါဟာယတာပုံညက်ခယောဟောတိသဗ္ဗမေတံဝိနတတိကိုယ့်ရဲ့ပိုင်ဆိုင်မှုကိုဖြစ်စေနိုင်တဲ့ကုသိုလ်ကံကုံစွာပြီးကုံသွားလို့အခုလို့ဘလောက်ပဲစုဆောင်းရှိသမျှတွေဟာအခြေအနေတွေပြောင်းသွားတာကံဆုံးမမောင်ကြခြင်းပဲဖြစ်တယ်အဲ့ဒီတော့မိမိကံမကောင်းမှုဆိုတာမကောင်းတဲ့ကံရဲ့အကျိုးပေးလှည့်ရောက်နေတဲ့အခါမှာသူကအကြံဉာဏ်ပေးတယ်အဲ့ဒီမိသွေးဖြစ်သွားတဲ့ရွှေတွေငွေတွေကိုလူတကာသွားလာတဲ့ဈေးတွေကိုပို့ပြီးလူတွေမြင်သာအောင်ဆိုင်ပြမဲ့မှာအပုံထားပြီးတော့စောင့်ကြည့်ပါသူတို့မျက်စိထဲမှာတကယ်ရွှေအစ်စ်တွေကမိသွေးခဲဖြစ်သွားတာအကယ်၍များကုသိုလ်ကံရှိတဲ့ပုဂ္ဂိုလ်နဲ့တွေ့လို့ရှိရင်မိသွေးလို့မမြင်မဲနဲ့ရွှေလို့မြင်လာမယ်ဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်နဲ့လက်တွဲပြီးတော့မိမိပစ္စည်းတွေကိုသုံးစွဲပါလို့ဒီလိုအကြံဉာဏ်ပေးတာအဲ့ဒါလို့အကြံဉာဏ်ပေးတဲ့အခါကျတော့အဲ့ဒီမြို့မှာပဲကံကောင်းအကြောင်းမလားလို့မိဘလက်ထက်ကချမ်းသာကြွယ်ဝတော်လည်းပဲဆင်းရဲတဲ့ဘဝရောက်သွားတဲ့တထေသမီးလေးဈေးလာဝယ်ရင်းကနေပြီးတော့အဲ့ဒီမိသွေးပုံကြီးကိုမြင်တဲ့အခါမှာသူ့မျက်စိထဲမှာရွှေပုံကြီးဖြစ်နေတော့သူကတအံ့တော်ဒီလိုဈေးထဲမှာရွှေတွေချပြီးတော့အခုလိုပုံရောင်းတာတစ်ခါမှမတွေ့ဘူးရွှေတွေဘာလို့ပုံပြီးတော့ရောင်းနေတာတုံးလို့ဆိုတဲ့စကားကိုတအံ့တော်ပြောတဲ့အခါကျတော့သမီးရွှေကဘယ်မှာလဲလို့ဆိုအဲ့ဒီမိသွေးခဲကိုကောက်ပြီးတော့သူ့မျက်စိထဲကတော့ရွှေကြံတဲ့လူတွေကြတော့မိသွေးခဲကံအကျိုးပေးတဲ့ပုဂ္ဂိုလ်ကြတော့ရွှေကိုရွှေလို့မြင်ပြီးတော့ကံမကောင်းတော့တဲ့ပုဂ္ဂိုလ်ဟာရွှေကိုမိသွေးလို့မြင်သွားတာပေါ့အမြင်မှာအဲ့လိုကွဲပြားခြားနားသွားအဲ့တော့သူ့လက်နဲ့ကင်ပေးလိုက်တဲ့အခါကျတော့ခြံတဲ့ပုဂ္ဂိုလ်တွေလည်းပဲမိသွေးအဖြစ်ကပြောင်းပြီးတော့ရွှေချောင်းဖြစ်နေတယ်အဲ့ဒီကြတော့မှရွှေတထေးကစိတ်ဆင်းရဲနေတဲ့ရွှေတထေးဟာအဲ့ဒီအမျိုးသမီးလေးကိုအမိပြုပြီးတော့သူ့သားနဲ့အိမ်တော်ရဲ့သားချပြီးချွေးမအဖြစ်အိမ်ခေါ်သွားပြီးသူ့ရဲ့ဘုံကံကိုမိပြီးတော့အသက်မွေးရတယ်လို့ဆိုတဲ့ဇာတ်လမ်းဟာရှိတယ်အဲ့တော့လောကမှာအင်မတန်မှစိစိမ်ဥစ္စာဆိုတာသေချာရေရတဲ့ဟာမဟုတ်ဘူးဒါနကောင်းမှုကိုအကြောင်းပြုပြီးမှသာရလာနိုင်တာဖြစ်တယ်ပေါ့ဒါကြောင့်မို့ဒါနကောင်းမှုကုသိုလ်ရှိမှသာသုံးစွဲနိုင်တယ်ဒီနေ့ခေတ်မှာလည်းကြည့်မိဘကဘလောက်ချမ်းသာမိဘအမွေကိုလူတိုင်းရတာမဟုတ်ဘူးတချို့ပုဂ္ဂိုလ်တွေဟာမိဘရဲ့အမွေကိုမရလိုက်ဘူးဆွေမတော်မျိုးမတော်ပုဂ္ဂိုလ်ကအမွေရသွားတာတွေလည်းမြန်မာနိုင်ငံမှာတွေမဲ့တာရကတွေရှိတယ်ပေါ့မိဘရဲ့အမွေဆိုတာခံစားရတာဟာကံရှိမှပဲခံစားကြရတာဖြစ်တယ်ပေါ့ရသော်ဘုရားလက်ထက်တုန်းကအလွန်ချမ်းသာတဲ့စတိလတထေးအကြောင်းဆိုတာကြားမှုကြလိမ့်မယ်စတိလတထေးဟာသူ့အိမ်ခြံထဲမှာပဲမြေကြီးကရွှေသီးနေတဲ့ပုဂ္ဂိုလ်ပဲမြေကြီးကရွှေသီးနေတာသူကံကြောင့်မို့လို့သူ့အိမ်ခြံဝင်းထဲကမြေကြီးဟာရွှေဖြစ်နေတယ်အဲ့ဒါလို့ဒီပုဂ္ဂိုလ်ဟာရွှေတောင်ရရှိထားတဲ့ပုဂ္ဂိုလ်နောက်ဆုံးချိန်ကျတော့မိသားစုဘဝကိုဆွန့်လွတ်ပြီးတော့ယဟန်ဘဝကုပြောင်းဖို့ရအတွက်အသက်အရွယ်ရလာတဲ့အခါမှာစီစဉ်တယ်သူမှာသား3ယောက်ရှိတယ်ရှိတဲ့သား3ယောက်ကိုဒီရွှေနဲ့ပတ်သက်ပြီးဘယ်သူအမွေခံနိုင်မလဲသူ့အိမ်ထဲမှာရှိတဲ့ရွှေတောင်နဲ့ပတ်သက်ပြီးအမွေခံမဲ့သားကိုရွေးချယ်သားအကြီးသားအလတ်သားငယ်သား3ယောက်ရှိတဲ့ထင်တယ်အေးရွှေတွေကိုပေါက်ပြီးတော့ယူဖို့
စိတ်နွားတက်ထားတဲ့ပေါက်ပြားကိုလက်ထဲထည့်ပြီးငါသားကဲဒီနေရာပေါက်ဆန်းဆိုပြီးပေါက်ခိုင်းလိုက်တဲ့အခါကြောက်တုံးကြီးပေါက်ရသလိုတန်ကြောင်ပေါက်ပြားကပေါက်လိုက်တဲ့အခါမှာကြောက်တုံးကိုပေါက်ရသလိုအတန်မြည်ပြီးတော့တုံဟီးသွားတယ်ဘာတစ်ခုမှထွက်မလာဒါနဲ့သားအလတ်ကိုခေါ်ပြီးတော့ငါသားကဲမင်းရောပေါက်ချီစမ်းဆိုပေါက်လိုက်တဲ့အခါလဲထို့တူပဲကြောက်တုံးကြီးကိုပေါက်ရသလိုဘာတစ်ခုမှရရှိလာတာမရှိဘူးဒါနဲ့သားအငယ်ဆုံးကိုပေးပြီးငါသားမင်းရောပေါက်ချီစမ်းဆိုအဲ့ဒီလိုသားငယ်ပေါက်လိုက်တဲ့အခါမှာရွှေတုံးကအသာအရာထွက်လာတယ်တဲ့ဟောလွယ်လွယ်ကူကူနဲ့ပေါက်ပြားနဲ့ပေါက်လိုက်တဲ့အခါမှာရွှေတုံးကြီးတစ်ခါလေးရသားအကြီးနှစ်ယောက်ပေါက်တဲ့အချိန်တုန်းကတော့ကြောက်တုံးကြီးလိုဖြစ်နေဘယ်လိုမှပေါက်လို့မရဘူးသားငယ်လေးပေါက်တဲ့အခါကျတော့မှရွှေတုံးထွက်လာအဲ့ဒီတော့သူ့အဖေကလက်တွေ့ပြောတယ်ဟောဒီရွှေတောင်ကြီးကမင်းတို့အတွက်မဟုတ်ဘူးငါသားအငယ်အတွက်သာဖြစ်တယ်သူ့ကိုမိပြုပြီးသူပေးသမျှနဲ့ကျေနပ်ပြီးတော့မင်းတို့အသက်မွေးကြအဖေရဲ့အမွေဆိုတာကံရှိမှရတယ်ဆိုတာနာပါချစီစဉ်ပြီးတော့သူပစ္စည်းတွေအနှံ့ပြီးတောထွက်သွားတာဇတိလတထေပဲပေါ့ဘာဖြစ်လို့ဒီလိုဖြစ်ရသလဲလို့ဆိုလို့ရှိရင်တစ်ချိန်တုန်းကကသဗ္ဗဘုရားလက်ထက်မှာသူကရွှေပရိန်နဲ့ဆရာရွှေပရိန်ဆရာဖြစ်ခဲ့ဘူးလေသူသား3ယောက်ကလည်းအဲ့ဒီတုန်းကသား3ယောက်ပဲအိမ်ကအမျိုးသမီးနဲ့အဲ့ဒီပရိန်ဆရာဟာစကားများနေတော့သူ့အိမ်လာပြီးတော့ဘုရားမြတ်စွာရဲ့ဇေဒီတော်အတွက်လာပြီးတော့လှူခံတဲ့အခါမှာစိတ်ဆိုးမှန်ဆိုးနဲ့ဗာပြောလိုက်တော့အဲ့ဒီဖရာရေထဲတာမျောပြလိုက်လို့ဆိုတဲ့စကားပြောလိုက်တော့သူမျိုးသမီးကရှင်ကျမစိတ်ဆိုးရင်ကျမပဲရိုက်ပေါ့ဘာဖြစ်လို့ဖရာကိုသွားပြစ်မှားတာလဲဆိုတဲ့အခါမှာသူကနောင်တရပြီးတော့ရွှေပန်းကန်ကြီးလှုပ်ပြီးတော့ဖရာကိုသွားပြီးတော့ကြော့တယ်အဲ့ဒီလိုကြော့ကိုရွှေပန်းကန်ကြီးလှုပ်တဲ့အခါသားကြီးကိုငါသားအဖေကိစ္စဝိုင်းမအောင်သားလက်ကိုဝိုင်းမအောင်ဆိုတော့သားကြီးနဲ့အလက်ကဖះကိုစော်ကားတာအဖေစော်ကားတာကျွန်တော်တို့စော်ကားတာမဟုတ်ဘူးမလုံနိုင်ဘူးလို့ဆိုပြီးတော့ညင်းညသားငယ်လေးကိုခိုင်းတဲ့အခါကျတော့သားငယ်လေးကအဖေကိစ္စသားလောက်ရမှာပေါ့ဆိုပြီးဝိုင်းလုပ်တယ်အဲ့ဒီကုသိုလ်ကအကျိုးပေးတဲ့အခါမှာသားကြီးနဲ့သားလက်ဟာအမွေသက်ဆိုင်ခြင်းမရှိဘူးတဲ့ကံတရားကသူတို့ကိုဖယ်ထုတ်ပလိုက်တယ်သားအငယ်ကသာနဲ့ဒီကိစ္စမှာသူကိုယ်တိုင်ပါဝင်ဆောင်ရွက်ခဲ့လို့မြေကြီးကရွှေသီးပြီးရွှေတောင်ပေါက်တဲ့အခါမှာသူတို့သားဖာ2ယောက်အတွက်သာကံကြမ္မာကပေးတာဖြစ်သည့်အတွက်ကြောင့်ဟိုလူ2ယောက်ကတော့အဖအမွေလို့ဆိုင်သာဆိုင်တယ်သူတို့ရနိုင်စွာမရှိကြဘူးလို့ဒီလိုကုသိုလ်ကံရှိမှပစ္စည်းဥစ္စာဆိုတာရဒါတွေကိုအကြောင်းပြုပြီးတော့နော်ဥစ္စာကံဆောင်လို့ပြောကြတာလူတွေရဲ့ပစ္စည်းဆိုတာကံတရားကဆောင်းလျှောက်ထားမှာကံတရားကုန်ပြီဆိုလို့ရှိရင်ကုန်းကောက်စရာမရှိတော့အောင်ဆင်းရဲမွဲတေသွားကြတဲ့တာရကတွေများစွာရှိတယ်ဒါကြောင့်မို့ပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှိရင်ကုသကံကောင်းမှုကအရေးကြီးတယ်မယုံမသားလုံးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မယုံသားမှုဆိုတဲ့အကုသိုလ်တွေရဲ့အကျိုးပေးမှုကပို့ပြီးတော့ဒုက္ခရောက်စေနိုင်မှာပေါ့အေးဒါကြောင့်မို့ထေယေနကုတကမ္မေနမုတဝါဒေနစုဝေယကုသလောဟောတိတံဃာတောစီဝါရှာရတယ်လိမ္မာတယ်ကျွမ်းကျင်တယ်လိမ္မာကျွမ်းကျင်မှုကဘာတွေနဲ့လိမ္မာကျွမ်းကျင်တာလဲကောက်ချစ်ဆင်းလဲတဲ့ဤတွေနဲ့စီပွားရှာတယ်လိမ်ညာပြီးစီပွားရှာတယ်မယောသားတဲ့စိတ်တွေနဲ့စီပွားရှာမယောမသားတွေလှုပ်အတုတွေလှုပ်ပြီးစီပွားရှာတယ်ဆိုလို့ရှိရင်ကတော့ကောင်းကျိုးချမ်းသာရဖို့တဲ့ဆိုးဖို့ရပို့ပြီးတော့အကြောင်းဖန်တီးလာနိုင်စရာရှိတယ်ပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓကလောကသားတွေအတွက်ဆုံးမတဲ့အခါယောသားဖြောင့်မတ်ဖို့လုံးဝယောသားဖြောင့်မတ်ဖို့ဆိုတာကိုဟောကြားဆုံးမတော်မူတာဖြစ်ပါအဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတဲ့သုတ္တန်တစ်ခုကိုနာယူမှတ်သားကြည့်မယ်ဆိုရင်မြတ်စွာဘုရားကယဟန်တွေကိုဆုံးမတယ်အေးကောက်ကျစ်ဆင်းလဲတာမျိုးဖြစ်စေဖို့
ကာယကံရဲ့ကောက်ကျစ်ဆင်းလဲမှုဝစီကံရဲ့ကောက်ကျစ်ဆင်းလဲမှုမနောကံရဲ့ကောက်ကျစ်ဆင်းလဲမှုဆိုတာလူရဲ့အည်ချင်းလူရဲ့ဂုဏ်သိက္ခာတွေကိုကြာဆင်းစေတတ်တာဖြစ်တယ်ဒါကြောင့်မို့လို့အစွမ်းကုန်ရိုးသားဖြောင့်မတ်မှုရှိရမယ်ကာယကံကောက်ကျစ်မှုဝစီကံကောက်ကျစ်မှုမနောကံကောက်ကျစ်မှုတွေကိုတို့ကြိုးစားပြီးတော့ဖြောက်ဖျက်ပြီးရိုးသားမှုအစွမ်းကုန်ရိုးသားမှုဖြစ်လာလဲတို့တွေဟာဆက်ဆံလောက်ကညမယ်လို့လိုက်နာကျင့်သုံးကြရမယ်လို့မြတ်စွာဘုရားကဒီလိုဆုံးမအဲ့ဒီလိုဆုံးမတဲ့အခါမှာမှတ်လောက်သားလောက်အောင်အတိတ်ကအဖြစ်ဖြစ်ကလေးတခုမြတ်စွာဘုရားရှင်းလင်းဟောပြောတာရှိတယ်မြတ်စွာဘုရားသခင်ကိုရောမြတ်ဗာရဏသီမြို့အနီးမှာရှိတဲ့ဣတိပတနာလို့ဆိုတဲ့ဘေးမဲ့တော်မှာသရင်သုံးနေထိုင်ဣတိပတနာဘေးမဲ့တော်မှာသရင်သုံးနေတော့ဒီတရားကိုမြတ်စွာဘုရားယဟန်တွေကိုဟောခဲ့တာဖြစ်တယ်ပေါ့ရှေးတုန်းကသစေတနာဆိုတဲ့ဘုရင်ကြီးတစ်ပါးရှိတယ်သူနာမည်ကသစေတနာအဲ့ဒီဘုရင်ကြီးကသူ6လလွန်တဲ့အခါမှာနောက်6လဒီ6လကုံဆုံးလို့ရှိရင်သူ့မှာစစ်တိုက်เสียရှိတယ်ပေါ့စစ်ပွဲတစ်ပွဲဆင်နွှဲပွဲရရှိလို့စစ်ပြင်တဲ့အနေနဲ့6လကြိုတင်ပြီးတော့လောအပ်တာတွေကိုပြင်ဆင်ခြင်းလို့စစ်ရထားကိုလှုပ်တဲ့ဒီရထကာရလို့ခေါ်တဲ့ထိုခေတ်ကရင်ရထားကိုတိဆောက်တဲ့လက်သမားကိုခေါ်လိုက်တယ်ဆင့်ခေါ်ပြီးတော့ဒီစစ်သုံးရထားတစ်ခုအတွက်ရှေးခေတ်ကတော့စစ်ရထားဆိုတာမြင်းနဲ့တက်ပြီးတော့မောင်းတဲ့မြင်းလဲမျိုးပေါ့ခဏခေတ်တော့မြင်းလဲလို့ခေါ်တာပေါ့အဲ့ဒီမှာတက်တဲ့ဘိန်းနဲ့စစ်ထဲမှာစစ်တိုက်တဲ့ယထာဆိုတာအဗ္ဗဓမ္မစစ်သည်ဘိုးဘာတွေနဲ့ကြန့်ခိုင်အောင်လုပ်ရတာမျိုးဖြစ်တယ်စေယထာနဲ့မောင်းနှင်ပြီးတော့စစ်ကိုခြိတက်ရတာဖြစ်သည့်အတွက်ကြောင့်အခုခေတ်လိုတင်ကားတွေဘာတွေတညကာကားတွေမရှိဘူးစစ်ကားတွေမရှိဘူးအဲ့တော့မြင်းထားနဲ့ပဲစစ်ချီစစ်တက်လုပ်တယ်ဆင်စည်းပြီးတော့လုပ်တယ်မြင်းစည်းပြီးလုပ်တယ်ယထာစည်းပြီးလုပ်တယ်ရှေးကစစ်တပ်ဖွဲ့စည်းပုံကအခုခေတ်စစ်တပ်ဖွဲ့စည်းတာကကြီးရည်လေဆိုပြီးတော့ဖွဲ့စည်းတာရှေးခေတ်ကဖွဲ့စည်းတာကတော့ဆင်တတ်တယ်မြင်းတတ်တယ်ယထာတတ်ခြေတိတတ်ဆိုပြီးတော့ဒါကိုစစ်အင်္ဂါ၄ပါးလို့ခေါ်တာစစ်အင်္ဂါ၄ပါးရှေးခေတ်ကစစ်တိုက်တယ်ဆိုတာဟာမြန်မာနိုင်ငံမှာသမိုင်းကိုပြန်ကြည့်မယ်ဆိုရင်လေစင်တတ်မြင်းတတ်ယထာတတ်ခြေတိစစ်တတ်ဆိုတဲ့ဒီအစစ်အင်္ဂါ၄ရပ်နဲ့ဖွဲ့စည်းပြီးတော့စစ်ပွဲတွေအချိန်ချင်းနှွှဲကြတာပေါ့ဘုရင်တွေအဲ့ဒါလို့အချိန်ချင်းနှွှဲတဲ့ထဲမှာစင်တတ်ကအားကိုးရတယ်မြင်းတတ်ကလည်းအားကိုးရတယ်ယထာတတ်ဆိုတာမြင်းနဲ့ကပြီးတော့မောင်းတဲ့မြင်းယထာခြေတိစစ်တတ်ဆိုတာကိုးညောင်းလျှောက်ပြီးတော့လိုက်ရတဲ့စစ်သားတွေအဲ့ဒါလို့စစ်ရဲ့အင်္ဂါ၄ရပ်စစ်တပ်ဖွဲ့စည်းထားတဲ့ခေတ်မှာလိုအပ်နေတဲ့မြင်းကားတဲ့ယထာအတွက်နောက်6လကုံဆုံးလို့ရှိရင်နောက်6လမှာစစ်တိုက်တော့စစ်တိုက်ရမှာတော့ပြင်ဆင်တဲ့အနေနဲ့ယထာလုသမားကိုဆင့်ခေါ်ပြီးတော့ဘုရင်ကြီးကငါကိုဟောဒီ6လနဲ့အပြီးဘင်းကောင်းကောင်းတစုံလုတ်ပေးနိုင်မလားလုတ်ပေးရမယ်လို့အမိန့်ချမှတ်တဲ့အခါအဲ့ဒီလက်သမားဆရာကြီးကဘုရင်အမိန့်ချလိုက်တာနဲ့တော်တဲ့သွားပြီးတော့သစ္စာကောင်းပြီဆိုတဲ့သစ်သားတွေလိုက်ပြီးတော့ရှာသူရှာတဲ့အခါမှာအခေါင်းရှိတဲ့သစ်သားတို့သုတ်တန်ကသစ်ပင်တို့နတ်တွေလူတွေပူဇော်တဲ့နတ်သစ်ပင်တို့အဲ့ဒါတွေကရှောင်ပြီးတော့တော်ထဲမှာဘီးလှုပ်ဖို့လှဲဘိန်းလှုပ်ဖို့တင့်တော်တဲ့သစ်သားတွေကိုရှာပြီးတဲ့အခါမှာသူကယထာဘိန်းကိုစပြီးတော့လှုပ်တယ်ရှာရဖွေရတာနဲ့သစ်ကောင်းရှာရင်းကနေပြီးတော့လှုပ်ရတယ်
အချိန်က6လထဲမှာပြီးအောင်လုပ်ရမယ်ဆိုတော့သူလုံးလိုက်တာယထာဘိန်းကိုကြကြနနသူအပြည့်အနာစာအကောက်အမျက်ဆိုတာတွေမပါရအောင်တန့်ပြန့်တဲ့အသားကိုရွေးပြီးတော့ယထာဘိန်းကိုစနစ်တကျလုပ်တာရက်ကဘယ်လောက်ကုန်သွားတော့ဆိုလို့ရှိရင်9လနဲ့24ရက်ကုန်သွား6လပြေးဖို့ရ6ရက်ပဲလိုတော့တယ်အဲ့ဒီမှာယထာဘိကတပီးပဲပြီးသေးတယ်တပီးပဲပြီးတဲ့အခါကျတော့တစုံလုံးမှာတပီးပဲဘိန်းတစ်ဘိန်းနဲ့ပဲပြီးသေးတယ်ဒါနဲ့နောက်6ရက်နဲ့နောက်တပီးတစ်ခုကိုအပြီးလောက်ခိုင်းတဲ့အခါ6ရက်နဲ့လုံးလို့လည်းပဲဘိန်းတစ်ဘိန်းကရသွားတယ်အပေါ်ယံကြည့်လိုက်မယ်ဆိုရင်အဲ့ဒီယထာဘိန်းနှစ်ဘိန်းဟာတူညီတယ်ကြည့်လိုက်လို့ရှိရင်ပုံသဏ္ဍာန်လည်းတူညီတယ်အလုံးဟာတာမန်မျက်စိနဲ့ရွေးမယ်ဆိုလို့ရှိရင်နှစ်ခုစလုံးဟာတူတူပဲလို့ဒီလိုယူဆရတယ်ဘုရင်ကြီးစီရောက်တဲ့အခါကျတော့6လနဲ့ပြီးတဲ့ဒီ6လအတွင်းမှာဘိန်းတစ်ဘိန်းလောက်တာ9လနဲ့24ရက်နဲ့ပြီးတဲ့ဘိန်းကတစ်ဘိန်း6ရက်နဲ့ပြီးတဲ့ဘိန်းကတစ်ဘိန်းအဲ့ဒီဘိန်းတစ်ဘိန်းယူဆောင်လာတဲ့အခါကျဘုရင်ကြီးကအဲ့ဒီဘိန်းတစ်ဘိန်းရဲ့ထူးခြားချက်ဘယ်လိုလဲငါကြည့်တော့နှစ်ခုစလုံးပဲတူတူပဲဒါကြတော့6ရက်တည်းနဲ့ပြီးတယ်ဟိုဟာကြတော့6လပြေးဖို့ရနော်6ရက်ပဲလိုတော့တဲ့အချိန်တွေအများကြီးကြာအောင်လုပ်ရတဲ့ဘိန်းနဲ့6ရက်တည်းနဲ့ပြီးအောင်လုပ်တဲ့ဘိန်းဟာဘာများကွာခြားလို့လဲလို့မေးတဲ့အခါကျတော့ယထာလုပ်တဲ့ဆရာကြီးကအရှင်မင်းတရားရှုစားတော်မူပါထူးခြားချက်ကိုကျွန်ုပ်ပြပါမယ်ဆိုပြီးတော့6လပြည့်ဖို့6ရက်အလိုမှပြီးသွားတဲ့စနစ်တကျလှုပ်ထားတဲ့ဘိန်းကိုကောက်ပြီးတော့သူကလှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကြီးကလိမ့်သွားတာအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်လို့ရက်တဲ့အခါမှာဝင်ရိုးမှတတ်ထားသလိုပဲတဲ့အဲ့ဒီဘိန်းကြီးကလဲကြမသွားဘူးဒီတိုင်းကြီးပဲဝင်ရိုးမှတတ်ထားသလိုလှိမ့်လိုက်တဲ့အတိုင်းပဲမတ်ကြီးတီးနေတယ်6ရက်နဲ့ပြီးအောင်လှုပ်ထားတဲ့ဘိန်းကိုလှိမ့်ပြလိုက်တယ်လှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်တဲ့အခါကျတော့ခြားလဲပြီးတော့လဲကျသွားတယ်ဟောဘိန်းတစ်ဘိန်းရဲ့ကွာခြားမှုကအဲ့ဒါသေးခြားလှုပ်ထားတဲ့ဘိန်းကြတော့လဲကျမသွားဘူးဒီတိုင်းမတ်ပဲရှိနေတယ်6ရက်နဲ့လှုပ်တဲ့ဘိန်းကြတော့လမ်းဆုံးသွားတာနဲ့တပြိုင်နက်ပတ်လဲပြီးခြားလဲပြီးလိမ့်ကျသွားတယ်ဆိုတော့ဘုရင်ကြီးကဒီနှစ်ခုကိုကြည့်ပြီးတော့ဘာထူးလို့လဲဆိုတော့ယထာလုသမားကရှင်းပြတယ်အရှင်ဗျာတဲ့အရှင်မင်းတရားထူးခြားချက်ကတော့တခြားမဟုတ်ဘူးတဲ့အခု6လပြည့်ဖို့6ရက်အလိုစနစ်တကျလှုပ်ထားတဲ့ဘိန်းမှာဒီအမျက်တွေမပါဘူးအကောက်တွေမပါဘူးတတ်မိတ်ပြတ်မိတ်ဆိုတဲ့အသားနဲ့အကောက်အကွေ့လုံးဝပြစ်နာစာကင်းတဲ့အရာနဲ့သေးခြားဖြောင့်မတ်နေအောင်လှုပ်ထားတာဖြစ်လို့အကောက်အကွေ့တွေမပါပြီးအလွန်ဖြောင့်မတ်တဲ့အသားနဲ့လှုပ်ထားတာဖြစ်သောကြောင့်သူဟာဝင်ရိုးမှတတ်ထားသလိုလဲကျမသွားတာဖြစ်ပါတယ်အခုဒီ6ရက်နဲ့အပြီးလုံးလိုက်ရတဲ့ဟာကြတော့အကောက်လည်းပါတယ်အမျက်တွေလည်းပါတယ်အသားကမတတ်ဘူးတဲ့မတတ်သည့်အတွက်ကြောင့်သူဟာမတ်တည်နေခြင်းမရှိပဲနဲ့လှိမ့်လိုက်တဲ့အရှိန်လဲကုန်ရောခြားလဲပြီးတော့လဲကျသွားတာဖြစ်ပါတယ်ထူးခြားတဲ့ဒီအခြေအနေတစ်ခုကောက်ချစ်မှုရှိတာနဲ့ကောက်ကွေးမှုရှိတာနဲ့အသားရဲ့အပြစ်နာစာကင်းတာနဲ့အသားရဲ့အပြစ်နာစာရှိမှုဒီနှစ်ခုကိုအကြောင်းပြုပြီးဒီဘိန်းနဲ့မှုရဲ့စွမ်းရည်တတိဟာမတူတဲ့အကြောင်းကိုယထာဆရာကြီးကယထာလှုပ်တဲ့ဆရာကြီးကရှင်းပြအဲ့ဒီလိုရှင်းပြတဲ့အခါကျတော့မှဒီနှစ်ခုရဲ့စွမ်းဆောင်မှုဟာဒီလိုကြောင့်ဖြောင့်မတ်တဲ့အသားဖြစ်လို့ဝင်ရိုးမှာတတ်ထားသလိုရှိသလိုကောက်ကျစ်တာပါလာလို့ရှိရင်ကြာရှည်မခံနိုင်ဘူးဆိုတာကိုသိရှိရတယ်ရသော်ဘုရားသခင်ကိုရောမြတ်ကအဲ့ဒီဇာလန်းကို
ရှင်းပြပြီးတဲ့အခါမှာအဲ့ဒီတုန်းကယထာလှုပ်တဲ့လူဆိုတာတခြားလူလို့မအောင်မေးကြနဲ့ငါရဲ့အတိတ်ဘဝကဘဝတစ်ခုမှာဖြစ်ပေါ်လာတဲ့အချိန်တုန်းကငါဟာအသားတွေနဲ့ပတ်သက်လာရင်အကောက်တွေအနာတွေအပွေးတွေနဲ့ပတ်သက်ပြီးငါဟာလိမ္မာကျွမ်းကျင်တယ်ဘယ်နေရာမှာအကောက်အကွေးရှိတယ်ဘယ်နေရာမှာအဆွေးအနာရှိတယ်ဆိုတာတွေအသားနဲ့ပတ်သက်ပြီးတော့ငါဟာလိမ္မာကျွမ်းကျင်သူဖြစ်ခဲ့ဘူးတဲ့အဲ့ဒါလို့ငါရဲ့ယထာလက်ရဟာအကောက်အကွေးတွေလုံးဝမပါတဲ့လဲဘိန်းဟာအရှိန်ကုန်လို့ရပ်သွားရင်တောင်မှလဲကျမသွားဘူးဆိုတာဒါတွေနဲ့ပတ်သက်ပြီးငါရဲ့ကျွမ်းကျင်မှုတွေရခင်ကရှိခဲ့တယ်ပေါ့အခုဘဝမှာတော့လူသားတွေရဲ့ဒီဂုဏ်သိက္ခာတွေကြာဆင်းမသွားအောင်ဖြောက်မှတ်တဲ့လူတွေဖြောက်မှတ်တဲ့စိတ်နေသဘောထားတွေရှိအောင်ဘယ်လိုလုပ်ရမလဲဆိုတာငါဒီဘဝမှာကြတော့လူတွေရဲ့အကောက်အကွေးဖြောက်မှတ်မှုမရှိတဲ့အပုပ်အဆွေးတွေနဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်တဲ့အနုတ္တရောပုရိသဓမ္မတာတိဆုံးမတဲ့နေရာမှာအမြတ်ဆုံးပုဂ္ဂိုလ်ငါဖြစ်တယ်ဒါကြောင့်မို့ယဟန်တို့ကာယကံရဲ့ကောက်ကျစ်မှုဝစီကံရဲ့ကောက်ကျစ်မှုမနောကံရဲ့ကောက်ကျစ်မှုတွေကိုကြိုးစားပြီးဖယ်ရှားကြရမှာဖြစ်တယ်အဲ့ဒါလို့မယောသားမှုကောက်ကျစ်မှုတွေရှိနေမယ်ဆိုလို့ရှိရင်တော့ဂုဏ်သိက္ခာအားဖြင့်လဲကျသွားကြမှာသာဖြစ်တယ်ခုနတုန်းက6ရက်နဲ့လှုပ်တဲ့လဲဘိန်းဟာယတ္တိနိုင်စွာမရှိဘဲနဲ့လဲကျသွားသလိုအခုလိုယောသားဖြောင်းမှမှုမရှိဘူးဆိုလို့ရှိရင်ကောက်ကျစ်မှုတွေနဲ့ပြည့်စုံရင်ဘဝမှာဂုဏ်သိက္ခာအားဖြင့်ပြိုကျလဲသွားမှာဖြစ်တယ်အေး9လနဲ့24ရက်လောက်ကံရွေးချယ်ပြီးတော့စနစ်တကျလောက်ထားတဲ့ယထာဘိန်းကြီးကတော့လှိမ့်လိုက်တဲ့အခါမှာတန်တန်မတ်မတ်သွားပြီးဆုံးလဲဆုံးရောအရှိန်ကုန်တဲ့နေရာမှာပဲဒီတိုင်းပဲဝင်ရိုးမှာတတ်ထားသလိုလဲကျသွားခြင်းမရှိဘူး။ဘာကြောင့်လဲလို့ဆိုရင်အကောက်အကွေးတွေမရှိလို့အဲ့ဒါလိုပဲလူသိက္ခာတွေကိုထိမ့်သိမ်းစောင့်ရှောက်ပြီးရိုးသားဖြောင့်မတ်ကြမယ်ဆိုရင်ဘဝတသက်တာမှာဂုံအားဖြင့်လဲကျသွားမှာမဟုတ်ဘူးပြိုဆင်းသွားကြမှာမဟုတ်ဘူး။ဒါကြောင့်မို့ကောက်ကျစ်မှုဟူသည်များတွေကာယကံအားဖြင့်ကောက်ကျစ်မှုဝစီကံအားဖြင့်ကောက်ကျစ်မှုစိတ်ဓာတ်ဆိုတဲ့မနောကံအားဖြင့်ကောက်ကျစ်မှုမယောမသားဖြစ်မှုတွေအားလုံးကိုရှောင်ရှားပြီးရိုးသားဖြောင့်မတ်တဲ့စိတ်နေသဘောထားတွေရှိအောင်မွေးမြူကြရမယ်ကျင့်ဆောင်ကြရမယ်လို့မြတ်စွာဘုရားကဒီသုတ်တံမှာဒီလိုဟောထားတာဟာဖြင့်ဒီကနေ့လောကလူသားတွေအတွက်အကျိုးဖြစ်ထွန်းစရာများစွာရှိတယ်ပေါ့ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ရိုးသားမှုဟာလူတွေရဲ့အရည်ချင်းဖြစ်တယ်ရိုးသားမှုမရှိဘူးဆိုရင်လူရဲ့အရည်ချင်းတွေပြိုကွဲပျက်စီးသွားမှာဖြစ်သည့်အတွက်ကြောင့်မိမိတို့ဘဝမှာအယိုးသားဆုံးနဲ့ဖြောင့်မတ်ဆုံးစီးပွားရှာတဲ့ကိစ္စမှာပဲဖြစ်ဖြစ်လူမှုရေးကိစ္စမှာပဲဖြစ်ဖြစ်မြည်သည့်အရာမှာပဲဖြစ်ဖြစ်ရိုးသားဖြောင့်မတ်မှုကိုတန်ဖိုးထားပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာရေရန်กว่าချမ်းသာကြပါစေတတ္တဝါများစွာရေရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသွန်ငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဘုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမ
စုပေါင်းပုအမေတ္တာတဟုရောင်ပြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းစုံရခြင်းကြောင့်သဗ္ဗေတံကျွမဲ့ဩတုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြจิตသာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန်းတဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကနကလေအောင်လေးတဲ့ရောရှက်သင်ပြပိတိတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်သတည်း